Sony Bravia 3 TV တွေမှာပါဝင်တဲ့ X1 4K HDR processor ဆိုတာဘယ်လိုမျိုးလဲ X1 4K HDR processor ဆိုတာ Sony TV တွေမှာအသုံးပြုထားတဲ့ picture processing engine တစ်ခုပဲဖြစ်ပါတယ်။သူ့ရဲ့အဓိကအလုပ်က TV screen ပေါ်မှာမြင်ရတဲ့ရုပ်ပုံတွေကိုပို့ပြီးတော့သဘာဝကျပြတ်သားပြီးတော့ကြည့်ကောင်းအောင်လုပ်ပေးတာပဲဖြစ်ပါတယ်။ X1 4K HDR processor ရဲ့လုံဆောင်ပေးတဲ့အပိုင်းကတော့ Full HD နဲ့ HD content တွေကို analyze လုပ်ပြီးတော့ 4K နီးပါကြည်လင်ပြတ်သားလာအောင် upscale လုပ်ပေးတာပဲဖြစ်ပါတယ်။ရုပ်ပုံတွေက object တစ်ခုချင်းစီကိုခွဲခြမ်းစိတ်ဖြာပြီးတော့ contrast နဲ့ brightness ကိုတီးသန့်ချိန်ညှိပေးတယ်။ဆိုတော့အလင်းနဲ့အမှောင်ကိုအသေးစိတ်ပို့ပြီးတော့မြင်ရတယ်။ color တွေကိုအလွန်ကြုံမတောက်ဖဲနဲ့သဘာဝအတိုင်းပြသပေးတာမို့လို့လူမျက်နှာအယောင်ကောင်းကင်တစ်ပင်နဲ့ပင်လဲစတာတွေကိုသဘာဝအတိုင်းကြည့်လို့ရတာပဲဖြစ်ပါတယ်။ဒီဗီဒီယိုကတော့ Sony Bravia 3 TV တွေမှာပါဝင်တဲ့ X1 4K HDR processor အကြောင်းကိုပြောပြပေးသွားတာပဲဖြစ်ပါတယ်။အခုလိုမျိုး Sony product တွေရဲ့နည်းပညာအကြောင်းတွေကိုပြောပြပေးသွားမှာမို့လို့နောက်ထပ်ဗီဒီယိုတွေမှာဆက်လက်စောင့်မျှော်ကြည့်ရှုပေးကြပါဦးနော်။